ဆိုရင်အလုံးကမျက်လုံးထဲမှာပြေးမြင်လာကြံ့ခိုင်မှုကောင်းတဲ့အတင်းစီလုံးညီညွတ်မှုကောင်းတဲ့အတင်းဆိုတာဒါမှမအငင်းပွားမရှိပါဘူးဒါပေမဲ့အဲ့ဒီကိုကျွန်တော်ဒီနေ့အနိုင်ရရှိဖို့အစွမ်းကုန်ပြင်ဆင်ထားပါတယ်ဒီနေ့ပွဲကကျွန်တော်တို့ဟန်တာရီတင်းအတွက်အရန်ကိုရေးကြည့်ပါတယ်ဒီနေ့ပွဲနိုင်ရင်ကျွန်တော်ယာတီကုန်1 2 3ဝင်ဖို့အတွက်တည်မြဲသွားလိမ့်မယ်နောက်တစ်ခုကကျွန်တော်တို့ဟန်တာရီရဲ့ AFC အိမ်မက်ဆက်လက်ရှင်သန်ခွင့်ရမှာပါခင်ဗျာကျွန်တော်အမြင်ကတော့ပထမကြောနိုင်ထားတဲ့ဆိုပေမဲ့လို့လေကျွန်တော်ပုတ်ပတ်ဆရာတော့မလုပ်ပါဘူးကလေးရောပေါ့နော်ဒီနေ့ပွဲကကျွန်တော်ကအမှတ်နှစ်ပွဲဆက်ရှုံးထားတဲ့အတွက်ကြောင့်မလို့ဒီနေ့ပွဲကလည်းကျွန်တော်အမှတ်လို့နေလေအမှတ်လို့ကဒီနေ့ပွဲတော့မဖြစ်မနေအမှတ်ရအောင်တော့ကစားရမှာပါ